မင်္ဂလာပါခင်ဗျာ BBC မြန်မာဝိုင်းရဲ့နောက်ဆုံးရသတင်းတွေအားကစားသတင်းတွေနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ကတော့မိုးမြင်ပါခင်ဗျာရန်ကုန်ကထင်ကရကန်တော်ဤပယ်လေးစ်ဟိုတယ်ဒီမနက်လင်းအားကြီးကမီးအကြီးကျယ်လောင်ကျွမ်းခဲ့ပါတယ်အဲ့ဒီကနောက်ဆုံးအခြေအနေသတင်းပေးပို့ချက်ကိုဒီနေ့ပြောပြပေးပါမယ်နေဆက်မှာတောင်းတင်နေသေးတဲ့မြန်မာပြည်ကဒုက္ခသည်တွေကိုအ мян နေရာချပေးဖို့ဘင်္ဂလားဒေ့ရှ်အစိုးရကိုကုလသမဂ္ဂကထပ်တိုက်တွန်းလိုက်ပါတယ်ငမန်းရံကနေအကာအွယ်ပေးဖို့ပင်လယ်ကမ်းခြေမှာ drone တွေကိုဘလို့အသုံးပြုနေကြလဲဆိုတာကိုလည်းဒီနေ့ရှုစားရမှာပါခင်ဗျာရန်ကုန်မြို့မင်္ဂလာတောင်ညွတ်မြို့နယ်ကန်တော်ကြီးဆောင်မှာရှိတဲ့နာမည်ကြီးကန်တော်ကြီး Palace Hotel ဟာဒီနေ့မနေ့3နာရီလောက်ကမီးကြီးကျယ်လောင်ကျွမ်းခဲ့ပါတယ်ဒီမီးလောင်မှုကြောင့်ဆုံးရှုံးပျက်စီးမှုတွေများပြီးတော့သေဆုံးသူနဲ့ထိခိုက်ဒဏ်ရာသူတွေလည်းရှိပါတယ်အပြည့်စုံကတော့အခင်းဖြစ်တဲ့နေရာကိုတွားရောက်သတင်းယူခဲ့တဲ့BBC အကြီးအကဲတဲ့နောက်ကိုစောရနိုင်ကအခုလိုသတင်းပေးပို့ထားပါရခင်ဗျာကျွတ်တင်တွင်နဲ့အလှဆင်ဆောက်ထားတဲ့ကန်တော်ကြီး Palace Hotel မိလောင်ကျွမ်းမှုကြောင့်ဂျပန်နိုင်ငံသားတယောက်တင်ဆောင်ပြီးအမျိုးသမီးတဦးထိခိုက်ဒဏ်ရာရသွားပါတယ်ခန်း180ကျော်ရှိတဲ့အထက်မှာတရာကျော်လောက်မိလောင်ကျွားခဲ့တာဖြစ်ပါတယ်မိအားပြည့်လို့ရန်ကုန်မြို့ကမိသားကအစီး60ကျော်နဲ့မိသားတက်ဖွဲ့ရာနဲ့ချီတုံပြခဲ့ရပါတယ်။မိရတော့တော်များတယ်ဗျ။ပြောမယ်ဆိုလို့ရှိရင်တော့ဟိုဘယ်လိုပြောမလဲ။ဟိုကျွန်တော်တို့ဗျာဟိုမင်္ဂလာဆေးမိတော့တာပြီးဝန်ထားအကြီးဆုံးပဲလို့ပြောရလည်းပဲဖို့ဆိုတော့လေအတင်အဲ့လောက်တော့ရှိ။မိလောက်ကျွမ်းချင်ဟိုတယ်မှာတဲခွနေသူ142ဦးရှိပြီးအများစုကနိုင်ငံသားတွေဖြစ်တယ်လို့ဟိုတယ်တာဝန်ရှိသူတွေကပြောပါတယ်။ကန်တော်ကြီးပယ်လက်စ်ဟိုတယ်အဆောက်အုံအလုံးနီးပါးမီးလောင်သွားခဲ့ပြီမဲ့မူလကန်တော်ကြီးဟိုတယ်အဆောက်အုံတစ်ခုကကျန်ခဲ့တယ်လို့ဆိုပါတယ်မီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးသူကုမ္ပဏီများအောက်စုကသတင်းစာရှင်းလင်းခဲ့ပါတယ်ဘာကြောင့်မီးလောင်လဲဆိုရင်ဒီကားမျိုးမှာတော့တော်တော်ကတော့မီးလောင်မှုပြဿနာကိုတေချာပြန်ပြီးတော့စီစစ်နေဆဲပဲဖြစ်ပါတယ်အခုမီးလကမီးသားတောက်ခွက်ရည်လဲတို့တို့တေချာတွေ့ရဲနေပါလေနေတဲ့ဆွဲချိန်မှာအပေါ်ဆုံးကားလော်ကစာပြီးလောင်လဲဆိုရင်ဒီကားမျိုးပဲဖြစ်နေရသေးပြီးတော့မှတော်တော်တကယ်တကယ်သူ့မီးလောင်လို့ပြန်ပြီးတော့မှအဲကဲဝင်လို့ရလို့ရှိရင် CCTV ရဲ့တော့ data တွေတော့ရနိုင်သေးလားစိတ်ဖြစ်လဲဒါတွေပေါ်မူတည်ပြီးမှတော့မီးလောင်ကျော်ရတဲ့အကြောင်းရင်းတွေကိုတော့တရားလေးတင်ပြနိုင်မယ့်ဒီကားမျိုးလေးရှိပါတယ်ကန်တော်ကြီးပယ်လက်ဆောင်တဲ့ဟာမြန်မာမှုလက်ရာအလှအပတွေရောက်နိုင်ငံခြားသားဧည့်သည်တွေအကြိုက်များတဲ့ဟိုတယ်တစ်ခုလည်းဖြစ်ပါတယ်မိဘကြောင့်ဆက်လောက်ခဲ့တာကိုစုံစမ်းနေစေဖြစ်ပေမဲ့ကံဆောင်မှာဆောက်ထားတာကြောင့်ဒီတိုင်လုံများတာနဲ့ရင်နာတောက်ထားတဲ့ကျွန်းတင့်တွေကြောင့်မိအားပြေးသွားတာလို့မိသက်ဦးစီးဌာနကပြောပါတယ်ဟိုတယ်တွေကိုမဆောက်ခေကတည်းကမိဘလုံခြုံရေးဆိုင်ရာအစီအမံတွေထက်သွေးဆောင်ရွက်ဖို့အကြံပြုချက်ညွှန်ကြားချက်တွေထုတ်ပြထားတယ်လို့ဆိုပါတယ်ကျွန်တော်စောရနိုင်ပါအခုတော့တခြားထိတ်တန့်တဲ့နေကိုလည်းကြည့်အောင်ပါခင်ဗျာကက်တလိုနီးယားဒေသရဲ့ကိုပိုင်အုပ်ချုပ်ခွင့်ရအာဏာတွေဖယ်ရှားမဲ့လုပ်ငန်းစဉ်ကိုအခုလာမဲ့စနေနေ့ကစပြီးဆောင်ရွက်မယ်လို့စပိန်အစိုးရကကြေညာလိုက်ပါပြီစပိန်အစိုးရကနေကက်တလိုနီးယားခေါင်းဆောင်ကိုလွတ်လပ်ရေးကြေညာမှုရုပ်သိမ်းဖို့ပြောထားပေမဲ့မလိုက်နာတဲ့အတွက်ဒီလိုဆောင်ရွက်မှာဖြစ်ပါတယ်ကက်တလိုနီးယားခေါင်းဆောင်ကာလက်စ်ပူချ်တမွန်ကလည်းတကယ်လို့စပိန်အစိုးရကဆွေးနွေးညှိနှိုင်းမှုမလုပ်ရင်ဒေသပါလီမန်ကနေလွတ်လပ်ရေးကိုအတည်ပြုမယ်လို့ပြောထားပါတယ်ရုပ်နိုင်ငံမှာတမတော်ရှီဂျင်ပင်ရဲ့နိုင်ငံရေးသီအိုရီနဲ့ပတ်သက်ပြီးရှီဂျင်ပင်အတွေးခေါ်ဆိုတဲ့နာမည်ပေးလိုက်ပါတယ်။သူ့ရင်ကဒီလိုနာမည်တက်ဂုံပြုခံရတာဟာထိန်ရှောင်းပိန်ဖြစ်ပါတယ်။ရုပ်နိုင်ငံပိုင်ရှင်ဝါသတင်းအေဂျင်စီကရှီဂျင်ပင်အတွေးခေါ်ဆိုတဲ့အောက်မှာအခြေခံမူ14ချက်ပါဝင်တယ်လို့ဖော်ပြထားပြီးအသေးစိတ်ကိုတော့ပြောမထားပါဘူး။အခုချိန်ကတရုတ်ကွန်မြူနစ်ပါတီညီလာခံကျင်းပနေခြင်းလည်းဖြစ်ပါတယ်။ပြီးခဲ့တဲ့အနှစ်30နီးပါးအတွင်းအတောင်ပံပါတဲ့အင်းဆက်ဘိုးမွားအကောင်ရေအတွက်ကတိတိတသာရော်နေကြဆင်းလာတယ်လို့ဂျာမနီကသိပ္ပံပညာရှင်တွေကပြောပါတယ်။လေးပုံသုံးပုံလောက်ထိရော်နေလာတဲ့အကောင်တွေထဲမှာလက်ပြာတွေ၊ပြားတွေနဲ့ပိုးပလံတွေလည်းပါဝင်ပါတယ်။ဒီပိုးမတွေကဝက်မုံကူးပေးကြလို့ငှက်တွေအတွက်လည်းအစာဖြစ်ပါတယ်။ဒီလိုအကောင်တွေရော်နေလာတာကပိုးသက်ဆေးသုံးစွဲမှုတွေကြောင့်ဖြစ်နိုင်တယ်လို့လေ့လာချက်ကဖော်ပြပါတယ်။အော်ဂိုလာ25ရက်တုန်းက ARS ရဲ့အကြမ်းဖက်တိုက်ခိုက်မှုတွေနောက်ပိုင်းမြန်မာပြည်ကနေထွက်ပြေးလာတဲ့ဒုက္ခသည်အရေအတွက်ကဘင်္ဂလားဒေ့ရှ်ဘက်မှာ9သိန်းကျော်ရှိနေပြီလို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။ဒ
တချိန်ထဲမှာပဲလောထွက်လာတဲ့ဒုက္ခသည်ထောင်ကနန်းနဲ့နေဆက်မှာတောင်းတင်နေပါတယ်။ဒီဒုက္ခသည်တွေကိုအမြန်တရားချပေးဖို့ဘင်္ဂလားဒေ့ရှ်အစိုးရကိုကုလသမဂ္ဂကတိုက်တွန်းနေပါတယ်။ BBC သတင်းတော် Clive Meyer ရဲ့သတင်းလွှာကိုကိုအောင်သွင်းကပြန်ပြောပြမှာပါ။မြန်မာဘက်ချမ်းမှာပြီးခဲ့တဲ့အပတ်တည်းကရိုဟင်ဂျာရွာတွေမီးရှို့ခံခဲ့ရပြီးရွာသားတွေလည်းထွက်ပြေးလာခဲ့ရပါတယ်။နောက်ထပ်မီးလောင်တာကိုလည်းလှမ်းမြင်နေရပါတယ်။လူမျိုးတုံးတက်ဖြတ်မှုလို့ကုလသမဂ္ဂကပြောခဲ့ပြီးအဲဒီကလူများစုဟာလည်းဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုဆက်ပြီးထွက်ပြေးလာနေကြပါတယ်။အာရဖာရာဇန်အာရမာလာဆမာနီကျွန်တော်ယောဂလူတွေအများစုအသက်ခံရတယ်။ကျွန်တော်ရဲ့မွေးကာဇသားလေးကိုခေါ်ပြီးကျွန်တော်တို့ထွက်ပြေးလာခဲ့ကြတာ။နေဇက်ဘနာကိုအနည်းဆုံးထတ်တိုးပြီးတွတ်ကြည့်တော့ကျွန်တော်တို့ထင်မှတ်ထားတဲ့ထွက်ပြေးလာတဲ့လူအုပ်ကြီးတအုပ်ကိုတွေ့လိုက်ရပါတယ်။ဘေဘီပညာတော်ရဲ့မျက်စိစုံဒီဘက်မှာမြင်နေရတာကလူလိုင်းကြီးတစ်ခုပါဒီလူအုပ်ကြီးရဲ့အရေအတွက်ကတပေါင်းနဲ့တပေါင်းခွဲကြမှာရှိပြီးညအချိန်မှာနေဆက်ကိုဖျက်လာကြတာပါလူအုပ်ထဲမှာလူငယ်လူကြီးအရွယ်ဆုံးပါပြီးပူပြင်းတဲ့ရာသီဥတုကြကတပတ်ကြာဖျက်လာခဲ့ရလို့ဆာလောင်မောပန်းအားငယ်နေကြပါတယ်ဒီကလေးဆိုရင်လည်းနေပူချိန်ညောင်းအသားတွေနေလောင်ခံထားရပါတယ်အခုလောက်တည်းကဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးလာတဲ့ဒုက္ခသည်ကြီးအတွက်ဟာ၅သိန်းကျော်တောင်ရှိသွားပါပြီလူသားချင်းဆိုင်ရာအကူအညီပေးဝါရင်ဝန်ထမ်းတွေကဒီလိုမျိုးမကြုံခဲ့ဘူးလို့ပြောခဲ့ပါတယ် I've seen a lot of these crises around the world and I really ကမ္ဘာနဲ့ဒီလိုပြဿနာမျိုးတွေအများကြီးကြုံခဲ့ဘူးပါတယ်ဒီလောက်ဒုက္ခရောက်ပြီးဝန်ထမ်းစရာကောင်းတာမျိုးကြုံရလိမ့်မယ်လို့ထင်မှတ်ထားခဲ့ပါဘူးဒါပေမဲ့ဒီလူတွေဟာသူတို့ရဲ့မျှော်လင့်ချက်ကိုမစွန့်လွတ်ကြပါဘူးသူတို့ကိုသူတို့လာတဲ့နေရာကိုပြန်မပုတ်ခင်အဲ့ဒီမှာနေထိုင်မှုအခြေအနေတွေအဆင်ပြေမပြေတည်ကြအောင်လုပ်ပေးရပါမယ်ဒုက္ခသည်တွေအွန်လိုက်ကျင်းလိုက်ရောက်လာတဲ့အတွက်လည်းဘင်္ဂလားဒေ့ရှ်ဘက်မှထိမ့်သိမ်းမှုအခက်တွေ့နေကြပါတယ်တားဆီးမှုတွေကြုံခဲ့ရတဲ့ဒီရိုဟင်ဂျာမွတ်စလင်တွေကိုလာမယ့်ရက်တွေအတွင်းမှာဖွင့်ထားတဲ့ဒုက္ခသည်စခန်းတစ်ခုခုကိုစပြီးရွှေပြောင်းပေးတင်ပါတယ်နေဆက်ကတော့ဖွင့်ထားဆဲဖြစ်ပေမဲ့မြမပြည်ဘက်ကနေထွက်ပြေးလာခြင်းနေသေးတဲ့သူတွေအတွက်နေဆက်ဂိတ်တွေပြန်ပိတ်သွားမှာကိုစိုးရိမ်နေရပါတယ်ဒါပေမဲ့ဘင်္ဂလားဒေ့ရှ်ဘက်အချမ်းကိုဖျက်ကူးလာဖို့နေဆက်မှာစောင့်နေတဲ့သူတွေကလည်းတောင်းနဲ့ချီရှိနေပါတယ်အခုတော့အားကစားနဲ့ပတ်သက်တဲ့သတင်းလွှာတစ်ခုကိုပြောပြမှာပါအသက်18နှစ်အောက်ကမ္ဘာဖလားဘောလုံးပြိုင်ပွဲကြီးမှာအာဖရိကတိုက်က9နိုင်ငံပါဝင်ရှင်ပြိုင်နေပါတယ်။အိန္ဒိယမှာကျင်းပနေတဲ့ဒီပြိုင်ပွဲကြီးမှာလက်ရှိချန်ပီယံနိုင်ဂျီးရီးယားကတော့ပါဝင်ခွင့်မရပါဘူး။ဒါပေမဲ့နီဂျဲနိုင်ငံကပထမဆုံးအနေနဲ့ပါဝင်ရှင်ပြိုင်ခွင့်ရပါတယ်။နိုင်ဂျီးရီးယားဘောလုံးလောကမှာလူငယ်မျိုးဆက်သစ်ထူးချွန်ဘောလုံးသမားတွေတိတ်ထွက်မလာတာပါကြောင့်ပါလေ။ဒီပေါ်နိုင်ဂျီးရီးယားကဘလို့ကန်တွယ်ဆောင်ရွက်နေလဲဆိုတာကိုကိုမင်းထက်ကဆက်ပြောပြမှာပါခင်ဗျာ။နိုင်ဂျီးရီးယားရဲ့မျိုးဆက်သစ်ဘောလုံးသမားလေးတွေပါသူတို့တွေကတော့နိုင်ဂျီးရီးယားကထင်ရှားတဲ့ဘောလုံးအကယ်ဒမီတွေကတခုဖြစ်တဲ့အဘူဂျာဘောလုံးကောလိပ်ကကျောင်းသားတွေပါနိုင်ဂျီးရီးယားနေရာအနှံ့အပြားကလာကြတဲ့ဒီဘောလုံးသမားလေးတွေဟာမြို့တော်မှာစခန်းသွင်းလို့ဘောလုံးနီးစနစ်တွေလေ့ကျင့်ရင်းကျောင်းစာတွေကိုလည်းသင်ကြားနေကြသူတွေပါအဘူဒီနာရှိနေအနာဆမ်ဘကကစားတာကျွန်တော်ယူမန်ချက်ကနိုင်ငံလက်ရွေးစင်တင်းမှာကစားရဖို့ပါပြီးတော့ဘောလုံးသမားတိုင်းကလည်းတနည်းမှာနိုင်ငံခြားမှာတွားကစားကြင်ကြပါတယ်ကျွန်တော်အိမ်မက်ကရီယယ်မက်ဒရစ်ဘာစီလိုနာနဲ့အာဆင်နယ်တို့လိုကလပ်ကြီးတွေမှာကစားရဖို့ပါနိုင်ငံကလူငယ်ပြိုင်ပွဲတွေမှာဝင်ပြိုင်နိုင်မဲ့ကစားသမားတွေရွေးချယ်နိုင်ဖို့အတွက်နိုင်ဂျီးရီးယားမှာအခက်အခဲတွေရှိနေပါတယ် U17 လက်ရှိချန်ပီယံနိုင်ဂျီးရီးယားဟာဒီနှစ်အိန္ဒိယမှာလုပ်မဲ့ပြိုင်ပွဲမှာတော့တရဖူကာကွယ်ဖို့မတွားနိုင်ခဲ့ပါဘူး2015ချန်ပီယံဖြစ်ခဲ့တဲ့ကလည်းအသက်ကျော်သူတွေပါခဲ့လို့အခုတော့လူငယ်တွေထပ်ရှာဖို့လိုနေပါတယ်ဒါပေမဲ့နိုင်ဂျီးရီးယားဘောလုံးအဖွဲ့ချုပ်ရဲ့တာဝန်ရှိသူတွေကတော့အဲ့ဒီအခြေအနေတွေကိုကုစားဖို့သူတို့အစွမ်းကုန်ကြိုးစားနေတယ်လို့ဆိုပါတယ်What we do as a regulatory body is to make sure ဘောလုံးဖွဲ့ချုပ်တစ်ခုအနေနဲ့ဘောလုံးအကယ်ဒမီတွေနဲ့အဲ့ဒီကအလားအလာရှိတဲ့သူတွေကိုစောင့်ကြည့်ပါတယ်အကယ်ဒမီတွေကိုကျွန်တော်တို့မချုပ်ကင်ထားပါဘူးဒါပေမဲ့လို့အကယ်ဒမီတွေအကြောင်းတွေနဲ့ပူးပေါင်းဆောင်ရွက်ပြီးတော့ဘောလုံးသမားတွေကိုစောင့်ကြည့်နေပါတယ်ပါမစ်ရှင်လူငယ်ဘောလုံးသမားတွေနိုင်ဂျီးရီးယားထဲမှာအများကြီးရှိနေပါတယ်လို့လည်းသူတို့ကိုလေ့ကျင့်ပေးနေကြတဲ့သူတွေကပြောပါတယ်ဥရောပမှာကစားနေတဲ့ကျွန်တော်တို့ကစားသမားတွေရှိပါတယ်သူတို့အားလုံးဒီအောက်ခြေအဆင့်ကနေပဲစခဲ့ကြတာပါဘယ်သူမှဝိုင်းရင်ကစားသမားရင်းချက်တဲ့ကစားသမားတွေချက်ချင်းဖြစ်လာတာမဟုတ်ပါဘူး။အီတလီ၊ Israel ၊ Belgium ၊ Croatia နိုင်ငံတွေမှာကစားနေတဲ့ကျွန်တော်တို့စီကကစားသမားတွေဆိုသူတို့ club တွေမှာကောင်းကောင်းခြေစွမ်းပြနေကြပါလေ။ဒီဘောလုံး Academy တွေကကမ္ဘာအဆင့်မီလူငယ်ဘောလုံးသမားတွေကိုလည်းမွေးထုတ်ပေးဖို့ကြိုးပမ်းနေပါတယ်။ဒါပေမဲ့တနေ့မှာကမ္ဘာဖလားကိုအင်ကိုပြန်ယူလာနိုင်မဲ့အသင်းမျိုးမရမချင်းနိုင်ဂျီးရီးယားဘောလုံးပရိသတ်ကတော့ကျေနပ်နိုင်ကြအောင်မှာမဟုတ်ပါဘူးခင်ဗျာ။ကျွန်တော်မင်းထက်ပါ
ဒီသတင်းနဲ့တစ်ဆက်တည်းမှာပဲဒီနေ့အတွက်ထိတ်တန့်အားကစားသတင်းတချို့ကိုလည်းကြည့်အောင်ပါခင်ဗျာ။မနေ့ကတော့ဥရောပချန်ပီယံစ်လိရဲ့အုပ်စုပွဲစဉ်တွေကစားခဲ့ကြပါတယ်။မန်ချက်စတာယူနိုက်တက်ကပေါ်တူဂီကဘန်ဖီကာကို2-3နဲ့အနိုင်ရပါတယ်။မန်ယူဘက်ကမာကတ်စ်ရက်ရှ်ဖို့ကအဝေးကနေအလွတ်တဲကန်ဘောနဲ့ကန်သွင်းပြီးတော့ဝင်သွားတာဖြစ်ပါတယ်။တခါဘာစီလိုနာကလည်းအိုလံပီယာကော့စ်ကို3-2နဲ့နိုင်ပြီးဒီပွဲမှာလိုင်းနယ်မက်ဆီကဥရောပပြိုင်ပွဲတွေအတွင်သူ့ရဲ့ twin goal တရာမြောက် goal ကိုသွင်းယူနိုင်ခဲ့ပါတယ်။ Chelsea နဲ့ Roma တို့ကတော့3-0 ဈေးနဲ့တည်ကြခဲ့ပါတယ်ခင်ဗျာဒီကြမှာလဲ Europa League ဘောလုံးပွဲစဉ်တွေရှိနေပါတယ် Arsenal အသင်းဟာ Red Star Belgrade အသင်းနဲ့ကစားရမှာဖြစ်ပါတယ် Arsenal ဟာအဖွင့်ပွဲစဉ်နှစ်ခုလုံးအနိုင်ရထားပြီးအုပ်စုထိပ်ဆုံးကိုရောက်နေပေမဲ့ Premier League မှာတော့10ပွဲမှာ3ပွဲရှုံးထားပါတယ် Belgrade Manager ကတော့သူတို့အနေနဲ့ Arsenal ကို short တွက်ထားတာမရှိဘူးလို့ပြောပါတယ်တခါဒီကြမှာပဲ Everton အသင်းကလည်းပြင်သစ်က Lyon အသင်းနဲ့ကစားရဖို့ရှိပါတယ်ခင်ဗျာအခုတင်ဆက်ပေးနေတဲ့ BBC မြန်မာ TV အစီအစဉ်ကို www.bbcbarmis.com website ကသာမကဘဲနဲ့ YouTube ကနေလည်းကြည့်နိုင်ကြပါတယ် BBC Barmis YouTube Channel ရဲ့လိပ်စာကတော့ youtube.com/thebbcbarmis ဖြစ်ပါတယ်အဲဒီမှာ Subscribe လုပ်ထားပြီးကိုကြည့်ချင်တဲ့အချိန်မှာတွားကြည့်လို့ရပါတယ်ခင်ဗျာဩစတြေးလျနိုင်ငံမှာပင်လယ်ကမ်းခြေရေကူးတဲ့သူတွေအတွက်ငမန်းအန္တရာယ်ကင်းဖို့ခေတ်မီနည်းပညာတစ်ခုအသုံးပြုနေပါတယ်အဲ့ဒါကတော့ drone ယင်ပြန်လေးတွေနဲ့ကမ်းခြေတစ်လျှောက်စောင့်ကြည့်စစ်ဆေးတာဖြစ်ပါတယ်။ drone ပုံရိပ်တွေကတစ်ဆင့်ငမန်းတွေလာမလားကြိုတင်သိရှိနိုင်ကြမှာပါ။ဒီအကြောင်းကိုကျော်စရာကဆက်ပြောပြမှာပါခင်ဗျာ။ပင်လယ်ပြင်ဆိုတာကမမြင်နိုင်တဲ့အန္တရာယ်တွေရှိတတ်တဲ့နေရာပါ။ကမ်းခြေကလှမ်းမမြင်နိုင်တာကို drone တွေကကောင်းကင်ဘော်ကနေရှင်းရှင်းလင်းလင်းမြင်နိုင်ကြပါတယ်။ငမန်းတွေကိုစောင့်ကြည့်တာအချမ်းတိရစ္ဆာန်မျိုးစိတ်တွေချင်းချောက်ခံရတာတွေရော့သွားအောင် drone တွေနဲ့စမ်းသပ်တာရာနှုန်းပြည့်နီးပါအောင်မြင်နေပါလေ။လင်းပိုင်ဝေလာငါးနဲ့ရေကူးနေသူတွေအန်ဒရယ်ရှိမရှိကို drone တွေကစောင့်ကြည့်ပေးပါလေ။ New South Wales ကမ်းခြေတစ်ချောင်းမှာမိနစ်40ကြာကင်းလဲတာကိုလည်း drone တွေကလုပ်ပေးနိုင်ပါလေ။အသက်ကလေးမာလိမှု Daniel က drone တွေနဲ့ပထမဦးဆုံးလေ့ကျင့်ခဲ့တဲ့သူပါ။I mean I can't physically let them are not in the tower appeal loan and lego swae bi te yak yak ko sin ma kan nai ma bu da ba mae kan jin ma thain bi kaung win ga de sin saung chi kae sa da ri do lou pe nai ma de drone rue a saung chi pe da ri de ma ka lu ko kae bo pisi rue pin le de ko cha pe da ri le lou pe nai ma de we ban da rue shi ni bi ma le ngaman rue ko pike kon ta tha da ne jake rue twae tan tha da ko do sat tha taw ma phit ba de လူသားတွေနဲ့ပင်လယ်တတ္တဝါတွေအကြားမှာကမ်းခြေတွေကိုဘလို့မျှတုံးမလဲဆိုတဲ့မေးခွန်းတွေလည်းရှိနေပါတယ်။မကြာခင်ကဆစ်ဒနီကမ်းခြေတွေစီကိုဒီ Great White ငမန်းတွေရောက်လာတုန်းကဆိုလူတွေကဝိုင်းပြီးကြိုးဆူခဲ့ကြပါတယ်။ငမန်းတွေကအန်ဒရယ်ပေးတိုက်ခိုက်တာတွေမလုပ်ကြပေမဲ့လူတိုင်းကအနာကိုမကတ်ချင်ကြပါဘူး။ It's a human night. တော်ရင်ဒီစံတကောင်ကောင်ကတိုက်ခိုက်ခံမှာကိုလူသူဘဝရတော့ကြောက်တတ်ကြပါတယ်။ဒါပေမဲ့နေ့စဉ်ဘဝမှာကားမတော်ဆမှုတို့ကြက်ဒုက္ခရာတွေကျုံရတဲ့အနေမျိုးတွေဖြစ်တဲ့နှုံးနဲ့ဆိုင်ရင်ဒီထဲမှာကျုံရတဲ့အနေရဖြစ်တဲ့နှုံးကပုံနေတယ်ဆိုတာကိုဆက်လက်တွေကကြားနေပါတယ်ဒီရေထဲကိုပုံမှန်ဆင်းကုနေတဲ့သူတွေကလည်းသူတို့အတွေ့အကြုံတွေကိုပြောပြပါတယ်တချိန်ကဒီမှာရေကူးခဲ့တုန်းကဆိုကိုဝင်6လနဲ့ငမန်းအနေရကလည်းဂရိပေးထားသေးတော့နည်းနည်းလန့်တာပေါ့ If I'm going to die ကျွန်တော်တိရမယ်ဆိုရင်လေးဖြတ်ပြီးလူနာဆောင်မှာဘဝဆုံးရတာထက်ငမန်းကြိုက်တာပဲခံလိုက်ချင်ပါတယ်ကမ်းခြေတိုင်းကိုနေ့တိုင်း drone တွေမပြန်နိုင်ပေမဲ့ပင်လယ်ထဲမှာဖြစ်နေတာတွေကိုတော့ကောင်းကောင်းစောင့်ကြည့်ပေးတာတွေလုပ်ပေးနေပါတယ်ကျွန်တော်ကကြိုစီရပါအခုနောက်ဆုံးတော့ထူးခြားတဲ့ကောက်ကွင်းတွင်အကြောင်းတင်ဆက်ပေးပါပါကောက်ကွင်းဆိုပေမဲ့လူတိုင်းရိုက်လို့ရတဲ့နေရာနေ့တိုင်းရိုက်လို့ရတဲ့နေရာတော့မဟုတ်ပါဘူးဘယ်နေရာလဲဆိုတာရှုစားရအောင်ပါခင်ဗျာပြင်သစ်မြို့တော် Paris က Eiffel Tower မျှော်စင်မှာဖြစ်ပါတယ်အဲ့ဒီမျော်စင်ကြီးပေါ်မှာကောက်တီအားကစားသမားအမေရိကန်ကဂျင်ဖာရော့ခ်နဲ့ဒိမတ်ကသောမတ်စ်ဘီယွန်တို့ကကောက်တီရိုက်ပြကြတာဖြစ်ပါတယ်နောက်နေ့ကျင်းပမယ့် Ryder Cup ပြိုင်ပွဲကိုလူတွေပိုတိလာဖို့နဲ့ဈေးကွက်မြင့်တင်နိုင်မှုရည်ရွယ်ပြီးတော့ကစားကြတာဖြစ်ပါတယ်ဒီ Eiffel Tower မှာပဲအရင်ကလည်းကွယ်လွန်သူ Golf သမားကြီး Arnaud Palmer Golf ရိုက်ပြခဲ့တဲ့ရုပ်ပုံတွေကလည်းနာမည်ကျော်ခဲ့ပါတယ်ခင်ဗျာ BBC မြန်မာဝိုင်းရဲ့နောက်ဆုံးရသတင်းတွေတပ်ပုံတဲ့ဗီဒီယိုတွေကို www.bbcbarmis.com မှာလည်းတွားရောက်ဖတ်ရှုနိုင်ကြပါတယ်။အဲဒီမှာသတင်းတွေအပြင်အတန်လွင့်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစူးတစီးဖော်ပြပေးထားပါတယ်ခင်ဗျာ။အခုလို BBC မြန်မာပိုင်းရဲ့နောက်ဆုံးရရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကဘာရရကနေ BBC မြန်မာ TV ကိုကြည့်ရှုအားပေးတဲ့ပေးသက်တင်တဲ့တကွာမြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာလို့မင်္ဂလာညချမ်းလေးဖြစ်ပါစေခင်ဗျာ။